ဒီအလဲပိုင်းမှာဖြစ်နေစင်နှဲနေတဲ့ဒီစစ်ပွဲတွေကဆိုရင်ဖြင့်ကျွန်တော်တို့ဒီ PDF တွေကြီးပဲတိုက်နေရမဟုတ်ဘူးပေါ့နော်တကယ်လို့တော်လိုင်းရေးလက်လက်ကန်တိုက်ပွဲမှာတွေ့ကြုံကောင်းတော့ရှိတဲ့အတိုင်းသားတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးတိုက်ပွဲဝင်နေတာဖြစ်ပါတယ်။စကိုင်းနိုင်ကောလင်းခရိုင်တော်လိုင်းရေးတပ်တွေတိုက်ခိုက်သိမ်းပိုက်ထားတဲ့ကောလင်းမြို့ကိုစစ်အုပ်စုကဖေဖော်ဝါရီ3ရက်ကစတင်ပြီးအင်အားထောင်ချီနဲ့ပြန်လည်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ကောလင်းမှာတိုက်ပွဲဖြစ်နေတာ6ရက်ရှိပါပြီ။စောစုကမြေပြင်ကနေမြို့ကိုဝိုင်းညက်ပိတ်ဆို့တိုက်ခိုက်နေသလိုလေကြောင်းလက်နက်ကြီးဒရုန်းပစ်ကူတွေနဲ့အပြင်းအထန်ထိုးစစ်ဆင်နေပါတယ်။တော်လိုင်းရေးတပ်တွေကလည်းမြို့ကိုဆက်လက်ထိန်းချုပ်ထားပြီးတော့စောစုထိုးစစ်ကိုခုခံနေစေပါ။ကောလင်းမြို့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဝင်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကို MFB ကဆက်သွယ်မေးမြန်းထားပါတယ်။NUG တပ်တွေတိမ့်ပိုက်ထားတဲ့ကောလင်းမြို့ကိုစစ်အုပ်စုကအင်အားအများအပြားနဲ့လာရောက်တိုက်ခိုက်နေတယ်လို့သိရပါတယ်။ကောလင်းတိုက်ပွဲနဲ့ပတ်သက်ပြီးတော့နောက်ဆုံးစီရေးအခြေအနေဘယ်လိုရှိပါသလဲ။လက်ရှိကောလင်းအခြေအနေကတော့ဒီအကြံဖတ်စစ်အုပ်စုဘက်ကဒီလက်နက်ကြီးတွေလည်းတုံးတယ်ပြီးတော့ဒီလူဝင်အားလည်းအများပြားတုံးပြီးတော့ဒီထိုးပေါက်ဝင်ရောက်ဖို့စူးစမ်းနေတာရှိပါတယ်။ဒါကိုတော်လိုင်းအင်အားစုတွေကလည်းဒီမှာဖြူဟာကြကြနေပေါ့နော်။ပြန်ပြီးတော့ဒါတုံ့ပြန်ရင်ဆိုင်နေတဲ့အနေအထားဖြစ်ပါတယ်ဗျ။ကောလင်းမှာပြည်သူတွေပိတ်မိနေတာရောရှိပါသလား။ NUG အနေနဲ့ဘလို့ကူညီကယ်ဆယ်စီမံပေးထားပါသလဲ။ဒီအကြမ်းဖက်စစ်အုပ်စုကကောလင်းကိုစစ်ကြောင်းထိုးဖို့ဆိုပြီးတော့ဒီသူတို့စစ်အင်အားအရှိပြောင်းနေလုံနေရတယ်လို့လည်းကျွန်တော်အစိုးရတွေကသတင်းရပါတယ်။အဲ့တော့ဒီလိုအခြေအနေတွေရှိကြတဲ့ကကောလင်းကပြည်သူ့အချုပ်ရေးအဖွဲ့အနေနဲ့ပြည်သူလူထုကိုအနေရာရွှေပြောင်းမှုပေးလို့ရတယ်ရွှေကြဖို့အစီအစဉ်ဆောင်ရွက်ခဲ့တာတွေလည်းရှိပါတယ်အခုလောလောဆယ်တော့ဒါမျိုးတွေမှာပြည်သူတွေအများအပြားပိတ်မိနေတဲ့အခြေအနေမျိုးဒါမရှိပါဘူးအခြားသောပေးလို့ရနေရာတွေကိုဒါရွှေထားတဲ့အနေအထားဖြစ်ပါတယ်ဗျအဲ့ဒီရွှေထားတဲ့ပြည်သူတွေကိုလည်းပဲဒါသက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့ကျွန်တော်တို့ကူညီဆောင်ရှောက်တဲ့လုပ်ငန်းတွေလည်းစတိုက်ဆောင်ရွက်လျက်ရှိပါတယ်ကောလင်းမြို့ဟာ NUG တပ်တွေကတင်ထားပြီးသားမျိုးလည်းဖြစ်တဲ့အုတ်ချုပ်ရေးလုပ်ငန်းတွေလည်းစတင်အကောင့်ထဲပေါ်နေတယ်။ဒါပေမဲ့အခုဆိုရင်စိုးစုကမြို့ထဲအထိဝင်လာပြီဆိုတဲ့သတင်းတွေလည်းကြားရပါတယ်။စိုးစုကမြို့ကိုအလွယ်တကူဝင်လို့ရတာကဘာကြောင့်ပါလဲ။အဲ့တော့လက်ရှိဂျမ်ဖတ်စစ်တပ်ကမြို့ထဲကိုဝင်လာပြီလို့ဘာလို့ဆိုတာမျိုးတွေလည်းကျွန်တော်တို့ပြောနေကြတာရှိတယ်ပေါ့နော်။အမှန်တမ်းပြောရင်တော့အလွယ်တကူဝင်ရောက်နိုင်တဲ့အနေအထားမျိုးတော့မရှိပါဘူး။ကျွန်တော်တို့အစိုးရတွေကပြောထားပါတယ်။မြို့တစ်မြို့ကိုကျွန်တော်တို့တိမ့်ပတ်ပြီးတဲ့နောက်မှာဒါစီးတုံးစီးချပြီးတော့ကျွန်တော်တို့ကာထားတဲ့ဒီလုံချုံရေးအတွက်တာကာထားတဲ့အနေအထားမျိုးရှိပါတယ်။အရင်ကြီးဒါဒီစိုးရိမ်တကြီးနဲ့ပေါ့နော်ဒီစစ်ရေးသတင်းတွေကိုမီဒီယာဆင့်ဒီအကြမ်းဖက်စစ်တပ်ကပြန်ပြီးတော့တည်သွားတဲ့အခြေအနေမျိုးတွေမဖြစ်အောင်တော့ဒါဟိုကျွန်တော်တို့ဝိုင်းပြီးတော့စဉ်းစားလှုပ်ဆောင်ကြဖို့လိုအပ်ပါလိမ့်မယ်ဗျ။စိုးစုကိုခုခံနေတဲ့မြေပြင်တပ်တွေမှာကြည်စံခဲရမလုံလောက်လို့အခြားတရင်တွေကနေပြီးတော့ယူသုံးနေရတယ်လို့လည်းကြားရတာရှိတယ်။ NUG အနေနဲ့မြေပြင်တပ်ဖွဲ့တွေကိုထောက်ပံ့နိုင်တဲ့အခြေအနေဘယ်လိုရှိပါသလဲ။လက်ရှိဒီအလဲပိုင်းမှာဖြစ်နေစင်နှဲနေတဲ့ဒီစစ်ပွဲတွေကဆိုရင်ဖြင့်ကျွန်တော်တို့ဒီ PDF တွေကြီးပဲတိုက်နေရမဟုတ်ဘူးပေါ့နော်။တကယ်လို့တော်လိုင်းရေးလက်လက်ကန်တိုက်ပွဲမှာတွေ့ကြုံကောင်းတော့ရှိတဲ့အတိုင်းသားတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်နေတာဖြစ်ပါတယ်။အဲ့တော့ကြောင့်မဟုတ်လို့ကျွန်တော်တို့တွေကဒီစစ်နီးဗျူဟာဆိုတဲ့ဟာမျိုးတွေလည်းရှိတဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်ဒီအသေးစိတ်အချက်လက်တွေတော့ကျွန်တော်တို့ဒါပြောလို့မရတဲ့အနေအထားဖြစ်ပါတယ်ဗျ PD ရဲ့အခြားတရင်တွေစီကကြီးနဲ့ခန်းရဲယူသုံးနေရတဲ့ဆိုတဲ့အပေါ်ကဘာများပြောချင်ပါသလဲရှင် MOD အနေနဲ့လည်းကျွန်တော်တို့ဒါလိုအပ်တဲ့လက်နက်ခန်းရဲပေါ့နော်ဒါတွေကိုအချိန်နဲ့တပြေးညီကျွန်တော်တောက်လျှောက်ကျွန်တော်ဒါဖြည့်ဆည်းပေးနေတာဖြစ်ပါတယ်နော်အဲ့တော့လက်နက်မလုံလောက်ဘူးဆိုတော့ကိစ္စမျိုးတွေပေါ့နော်အဲဒါတွေကဟိုဘယ်သတင်းရှင်းမြစ်ကပြောတာလဲဘသူကပြောတာလဲပေါ့နော်အဲဒါဒီတွေကိုတော့တေချာစီစစ်ဖို့လိုပါလိမ့်မယ်ဗျဒီအချိန်မှာတော်လန်ရေးလက်နက်ကင်တပ်ဖွဲ့ဆင်နွှဲနေရဆိုတော့တစ်ဖက်မှာလည်းဒီလိုမျိုးလက်နက်ကင်တပ်ဖွဲ့ဆင်နွှဲနေတဲ့ကိစ္စမှာဒီဘက်ကတော်လန်ရေးအင်အားစုတွေရဲ့အားနည်းချက်ကြောင့်ဖြစ်ရတယ်ဆိုတော့ကိစ္စမျိုးတွေလည်းဒါတွင်ထုတ်တာမျိုးတွေလည်းရှိပါတယ်เนาะအဲ့တော့ဆိုလိုတာကလက်နက်အင်အားမဖြည့်စည်းဘူးဆိုတော့ကိစ္စမျိုးတွေဒါမျိုးတွေဟာဘယ်သူတွေကပြောတာလဲဘယ်သတင်းရင်းမြစ်ကဒါတွေတော့ခိုင်းမှမှရှိဖို့လိုပါလိမ့်မယ်ဗျကောလင်းမျိုးမကြဖို့အတွက် NUG အနေနဲ့ကောဘာတွေပြင်ဆင်ထားသလဲပြီးတော့ဒီစစ်အုပ်စုကပေါ့နော်ကောလင်းကိုဖိအားပေးပြီးတော့တိုက်နေတာတွေကိုညော့သွားဖို့ဆိုရင်ရော NUG အနေနဲ့ဘာတွေလုပ်သွားဖို့ရှိသလဲအော်ဂျမ်ဘာစစ်အုပ်စုကတော့ဒါတိုက်ခါဆယ်ဖို့အနေနဲ့ပေါ့နော်ဒီ NUG ကအဓိကပြည်သူအုပ်ချုပ်ရေးကြေညာထားတဲ့ကောလင်းကိုဒါမရရအောင်ပြန်ပြီးတော့ဒါတင်းယူဖို့သူတို့စ조사နေတဲ့အနေထားပေါ့တကယ်တမ်းဒီလိုကောလင်းကိုသူတို့အင်အားဖြည့်တင်းနေတဲ့အချိန်မှာလဲအခြားနေရာတွေမှာအခြားသောစခန်းတွေမြို့တွေ
ပြန်ပြီးတော့တိမ့်ပိုက်ခံဂျမ်ဘတ်စစ်အုပ်စုရဲ့မြို့တွေစကန်နေဆုံးလွန်နေရတဲ့တရင်တွေလည်းတောက်လျှောက်ဒါအားလုံးကြားကြလိမ့်မယ်ဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့အနေနဲ့ဒီတနိုင်ငံလုံးဂျမ်ဘတ်စစ်အုပ်စုမြေဖြတ်ရေးတော့တနိုင်ငံလုံးစစ်ပွဲဆင်နွှဲနေတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒါတနိုင်ငံလုံးတိုင်းတာနဲ့အချုပ်ငုံပြီးတော့ကြည်ရှိဖို့တုံ့တက်ကြဖို့လည်းလိုအပ်မယ်ထင်ပါတယ်ဗျ